ဆိုတော့တော်လေးတော့ပြည့်စည်သွားနော်ဒီလောက်ဖြစ်တာပဲကျေးဇူးတရားပါနော်ညဘက်ဆိုကျွန်တော်တို့တေးခဲ့တာအဲကျွန်တော်တို့အိတ်တယ်ဗျာအဲကျွန်တော်တို့လူများအိတ်တဲ့ခါဟုတ်တယ်ဒါလေးတော့ဖွင့်လို့ရလားဖွင့်ရတယ်ဟုတ်ပြီဟိုဘက်ကနေကြည့်လိုက်ညဖြစ်တယ်ဆိုတော့တည်တယ်ဒါမိုးရတော့မှဝိပီယိုမိုးရမှာကြည့်လိုက်ဝီဒါစုတော့စလုံးတည်တယ်ဒါအိတ်ခါဒီဖက်ကအလုတ်တမကောင်မလေးနေတာအဲကောင်မလေးလည်းတည်မှာညဖက်လောက်တာဆိုရင်တော့